မေးတော်မူ၏ဤသူတို့သည်ဗုဒ္ဓဖဲစီစင်ငောင်းဒေနရီအပြားနေရအဖိုးထိုက်သောမုံမလောက်ပါရှိမုံပေထရီညီအန်ဒရီအမိခိသောတပည့်တော်ကမူရောမုံငါးလုံးနဲ့ငါးလေးနှစ်ကောင်ပါသောသူငယ်တယောက်ရှိပါ၏သို့တော်လည်းဤမြလောက်များစွာသောလူတို့သည်ရှိကြသည်ဖြစ်၍ထိုမုံနှင့်ငါးနှစ်ကောင်တို့ကိုပဲပြောရရှိပါသည်နိလူများတို့ကိုလျှောင်းကြစီထိုရက်၌မြက်ပင်ထူပြိုးလည်းရှိသည်ဖြစ်၍အယူရက်အားဖြင့်ငါးတောင်မြလာသောလူတို့သည်လျှောင်းကြ၏ယေရှုသည်မုန်းကိုယူ၍ယေရှုတော်ကိုချီးမွမ်းပြီးမတပည့်တော်တို့အဝေငှတော်မူပြီးတပည့်တော်တို့သည်လည်းလောင်းသောသူတို့အဝေငှပြန်၏ထိုမိတူငါးနှစ်ကောင်ကိုလည်းပြူ၏လူများလူချစ်သမျှဝေငှကြ၏ထိုသူတို့သည်ဝါကြပြီးမှကိုတော်ကဘာမျှမပြောက်စေခြင်းငါကြံကျင်းသောအကျိုးပေတို့ကိုကောက်သိမ်းကြလောစားသောသူတို့၌ကြံကျင်းသောမူယုံမှု၅လုံး၏အကျိုးပေတို့ကိုကောက်သိမ်း၍၁၀တောင်းအပြည့်ရကြ၏ထိုသို့ယေရှုပြတော်မူသောနမိတ်လက္ခဏာကိုထိုလူများတို့သည်မြင်လျင်ဤသူကဤလောကသို့ကြွလာရသောပရောဖက်အမှန်ဖြစ်သည်ဟုဆိုကြ၏ထိုသူတို့သည်ကိုယ်တော်ကိုရှင်ပြန်အရာ၌ချင်းတော်ချင်းကလာ၍အနိုင်ထက်ပြုကြမည်အကြောင်းကိုယေရှုသည်သိတော်မူ၍တောင်ပေါ်သို့တယောက်ထဲကြွတော်မူပြန်၏